ကျွန်ုပ်ဤအမတ်တရကဗျာများအမတ်တမဲလန်းသာပရိုးသားစွာဝန်ခံရရင်ဒီစီစဉ်လေးကဘာမှန်းကိုမသိပါဘူးဘာလို့လဲဆိုတော့အခုကိုကာကြီးပြောမဲ့အကြောင်းအရာတွေကကိုကာကြီးဘဝအတွက်အမတ်တရဖြစ်စေတဲ့ကဗျာတွေအကြောင်းကိုပြန်လည်ပြောဆိုထားခြင်းဖြစ်တဲ့အတွက်ဖန်ဆားမှုစကားပြေစကားစုသာဖြစ်ပါလိမ့်မယ်တကယ်တော့ကိုကာကြီးစီမှာကြိုက်နှစ်တက်ခဲ့ရတဲ့ကဗျာရီစာရီဆိုတာနေမှမနေတာအမှုပညာကိုခန်းစားတတ်ကစားအယွဲကလေးကကဗျာဆိုရလေခေဟောင်းရောမော်ဒန်ရောပြောရရင်ပြို့တို့ဂျတုတို့ကိုထောင်မှကြိုက်ခဲ့တာစာဆိုလည်းအဆုံးကြိုက်တာပဲဒီကြားတယ်ဂီတသမားဆိုတော့တချင်းပိုင်းမှာပိုလို့တောင်များသည်ဒါပေမဲ့ဒီအစည်းအဝေးမှာတော့ကဗျာရီအကြောင်းကိုပဲအသားပေးဖော်ပြပါမယ်အကြောင်းရင်းကတော့ပြောခြင်းလို့ပေါ့ဗျာအခုစတင်ပြီကိုကာကြီးရဲ့ကျွန်ုပ်၏အမတ်တရကဗျာများအစီအစဉ်အဖွင့်ကိုခေဆန်းစာပေလောကရဲ့ရှေးဆောင်လမ်းပြတူဖြစ်သလိုဝင်သားနုကဗျာများစွာကိုရေးသားခဲ့တဲ့ဇေယျဇော်ကြီးရဲ့ကဗျာလေးနဲ့ပဲစာပေးရစီကိုကာကြီးတိတ်ကြိုက်ခဲ့တဲ့ဇေယျဇော်ကြီးရဲ့ကဗျာတွေကတော့ဒုနယ်တီပါပန်းပန်လေးရဲ့ဖဲလူဗရောက်ပန်းလူအနုအလှကဗျာတွေတို့တိုင်းပြည်တို့တင်သေးသွားတော်ထူလူဓာတိမန်ကဗျာတွေအများကြီးပေါ့တို့ဝိမဲ့အခုပေါ်ပြလိုတာကဘေဒာလန်းကဗျာစုရဲ့အဖွင့်ကဗျာဖြစ်တဲ့မဲလန်းပါလာဆိုတဲ့ကဗျာထိုခေတ်ကာလကဘေဒာလန်းကဗျာစုနဲ့ပတ်သက်ပြီးနိုင်ငံရေးလူမှုရေးအချစ်ရေးအရာအတွေးများစွာနဲ့သုံးသပ်မှုတွေအပေါ်ဆရာမင်းသူဝန်ကကောက်ချက်ချခဲ့ဘူးရာရှိပါတယ်သကလုံးတီးကြတော့မမှတ်မိပေမဲ့မှတ်မိသလောက်တော့ရသမြောက်တဲ့အမှုပညာတစ်ခုဆိုတာခံစားသူအပေါ်မူတည်ပြီးပြောင်းလဲသွားနိုင်ပါတဲ့ဒီလိုပါပဲဒီမဲလန်းပါလာဆိုတဲ့ကဗျာဟာလဲဘေဘက်ကတွေးလို့ရနိုင်မဲ့ကဗျာမျိုးပေါ့အခုတော့ကိုကာကြီးတွေးမိတယ်လို့ပဲပြောပြပါမယ်ကဗျာရဲ့အဖွင့်ပိုက်မှာတော့နီလာရောင်စင်သထားတဲ့ဘေဒာပန်းလေးဟာချောင်းရီမှာစုံကြီးစံကြီးနဲ့တန်းစီကစီမျောနေလေရဲ့တဲ့အဖွင့်ပိုက်ရဲ့နောက်ဆုံးအပိုက်တိုင်းမှာတော့ကျူရိုးရှင်ဆိုတဲ့အတုံးနှုံးကိုတွင်တွင်ကြီးသုံးထားတာကိုတွေ့ရလေရဲ့ထိုကျူရိုးရှင်ဆိုတာနဲ့ပတ်သက်ပြီးအတိတ်ပဲဖွင့်ဆိုမှုတွေအမျိုးမျိုးကိုတွေ့ရပါတယ်ကျူရိုးလေးကင်ဆောင်ကလေကိုလှော်ခတ်နေတဲ့သူတန်းဆက်မှာပေါောက်ရောက်တဲ့ကျူပင်ကျူရိုးလေးတွေစသည်ဖြင့်ဖွင့်ဆိုမှုတွေတွေ့ရပေမဲ့ကိုကာကြီးကတော့ဒီနေရာမှာရေဆက်မှာပေါောက်ရောက်နေတဲ့ကျူပင်လေးတွေကျူရိုးလေးတွေအဖြစ်ပဲတင်စားပေးရစီဒါမှလည်းကိုကာကြီးရဲ့ခံစားမှုကအိုထီရောက်မှမို့လို့ပါဒုတိယပိုက်အစမှာတော့ချောင်းရီမှာအလိုက်တင်စီမျောနေတဲ့ဘေဒာပန်းလေးဟာကန့်ကက်လိုပါတယ်ဆိုပြီးကျူပင်လေးကိုတောင်းဆိုဟန်နဲ့အစချီထားပါတယ်။မတ်ဘေဒာလေးအားချောင်းများကန်းကိုကတ်ချင်လာပါလေဆိုရဲအချောင်းကိုစစ်ကြည့်လိုက်တော့ကန်းဆံမာကသူ့ရဲ့ငဲကကျွမ်းသူဖြူလွတ်လွတ်ပွင့်ပတ်လေးတွေနဲ့ဇပယ်ပန်းလေးကိုတွေးလိုက်လို့ပါတဲ့လေ။ဇပယ်ပန်းလေးရဲ့အနားမှာလည်းရောင်စုံချေတာတောင်းမှန်နှစ်ဆနဲ့လိပ်ပြာအလှလေးကလည်းချမ်းရံလို့ဆိုတော့မတ်ဘေဒာလေးခမရသွားကနှုတ်ဆက်ခြင်းစိတ်ဖြစ်လာရတာပေါ့။ဇပယ်ပန်းလေးနဲ့မတ်ဘေဒာတို့မှလည်းမတွေ့ရတာကြာပြီမို့လွမ်းလာပြီမို့လား။သို့ဝိမဲ့လဲလေဇပယ်လေးကတော့သူ့ဝိရီတွေအားတည်ဆောင်နေတဲ့လိပ်ပြာလေးကိုအက်ခံနေရတာနဲ့မအားလက်နိုင်ရှာပါဘူး။ဒီကြားထဲမှာမှမတ်ဘေဒာလေးနဲ့နှုတ်ဆက်စကားပြောရအောင်မယ်ဆိုတော့သူ့ခမရအပူအလုတ်တွေရှုပ်ကုံရော့မယ်။တော်ပါပြီလေ။မတ်ဘေဒာလေးကအလိုက်တီစွာနဲ့သွားမတွေ့တော့ဘဲပွင့်ဖူးဝေစာစာနဲ့ချောင်းရီမှာပဲဆက်ပြီးမျောလိုက်ပါတော့မယ်ဆိုတဲ့ရည်သားချက်ကိုကိုကကြီးတယောက်အတိုင်းသားမြင်လို့ရတာပေါ့ဒီလိုနဲ့နောက်တစ်ပိုက်မှာတော့ချစ်ရီလူကြည်နူးနေတဲ့မောင်နှံအချောင်းကိုဆက်ရေးထားပါတယ်မတ်ပေရာလေးမှာဒီလိုချောင်းရီမှာမျောပါလာရင်တနေရာရောက်တော့ကန်းဆက်မှာပျော်မြူးနေတဲ့จิตသူနှစ်ဦးကိုတွေ့တော့မတ်ပေရာလေးကန့်ကတ်ချင်ပြန်လာတာပေါ့ကျူပင်လေးကိုအကူအညီတောင်းရပြန်ပြီလေချစ်သူမောင်ကြီးရဲ့မေတ္တာစကားတွေကြားမှာမဲလေးခမရမူယာနှဲ့ကကြည်နူးလို့ပေါ့မတ်ပေရာလေးကလည်းမဲလေးရဲ့လက်ခုပ်ပေါ်ကနေခေါင်းလေးငုံကရှက်အားပူနေတဲ့မဲလေးရဲ့မျက်နှာကိုပြုံးပြီးကြည့်ကျင်လာတာပေါ့လေဒါပေမဲ့လည်းရှက်အားပူနေတဲ့မဲလေးကတတိလက်လွတ်နဲ့သူ့လက်ခုပ်ပေါ်ကမတ်ပေရာလေးကိုစုပ်ကခြေလိုက်လီမလားအိထိယဆိုရာကလည်းကြည်နူးမှုတက်ခံတဲ့စိတ်လှုပ်ရှားလာရင်လက်ထဲရှိတဲ့အရာတွေကိုစုပ်ချီတက်လီရဲ့တော်ပါပြီလေချိုအေးတဲ့မေတ္တာတည်းတွေတည်ဖွဲ့နေတဲ့သူတို့စီမသွားတော့ပဲမတ်ပေရာလေးပွင့်ဖူးတဝေဝင်နဲ့ချောင်းရီမှာပဲဆက်မျောလိုက်ပါတော့မယ်တဲ့ဒီလိုဒီပုံကြည်နူးစရာတင်စားမှုအလှတွေနဲ့လူသဘာဝလေးအားဖော်ကျူးထားတာကိုကိုကာကြီးဒီအပိုက်မှာလည်းအရှင်းသားမြင်လိုက်ရပြန်ပါပြီနောက်ဆုံးအပိုက်ကတော့ဒီကဗျာအတွက်တမကလူဘဝအတွက်ပါအပြောင်မြောက်ဆုံးသောဖွဲ့ဆိုမှုကိုတွေ့ရပါတယ်
အိုးချောင်းဆက်မာကဆဲလဲတန်တချွင်ချွင်နဲ့ထုံဖြူဖြူစီတီလေးပါလားအနောက်ဘက်ခေါ်ရာပစ္စည်းမပခစီမစီစာနေမင်းကြီးရဲ့ရောင်စင်ဖြာလိမ့်တထားတဲ့စီတီလေးရဲ့နေဘိနတီးကိုတီဖွဲ့နေတဲ့ဆဲလဲတန်လေးရဲ့ဟာမက်ပေတာလေးမက်ပူနေပန်ကိုလွယ်ကူလင်းမြန်စွာရောက်နိုင်ဖို့ဆူတောင်းလိုစိတ်တွားပွားဖြစ်လာစီပြီလေချောင်းရီကလည်းတက်လာပြီတောင်လီယာလည်းစော်သွေးလာလိမ့်ပြီကျူပင်လေးရီနီလာရောင်ပွင့်လွာမြိုင်မြိုင်ဆိုင်ဆိုင်နဲ့မက်ပေတာလေးကိုလေဒီကန်းဆက်ကူပဲအရောက်ပို့ပေးပါတော့နော်ဒီကန်းဟာမက်ပေတာရဲ့လမ်းဆုံးပါပဲဘေတာလေးရဲ့ပတ်နိုင်ပါပဲမှုကျူရိုးရှင်ကျူပင်လေးရီကန်းဆက်ကူမြန်မြန်သာအရောက်ပို့လိုက်ပါတော့ဆိုတဲ့စာပချီကိုဖက်လိုက်ရခြင်းကိုကာကြီးရဲ့ရင်နဲ့ကြည်နူးလို့မဆုံးနိုင်ပါတကယ်ပါဘာသာအရေးတာဒနာအရေးဟာဒူအားလုံးရဲ့ခိုးလုံစရာနေရာပါလားဆိုတဲ့အသည့်ဟာကိုကာကြီးရဲ့စိတ်ပွင့်ကိုလှုပ်ခတ်စေတာပေါ့ကြပြားတစ်ပုတ်လုံးမသုံးသက်ကြည့်တော့စနစ်ကြကြဇက်ကွက်စင်မှုတွေနဲ့တိတိမိမိဖွဲ့ဆိုတည်မှုတွေကိုတွေ့ရပါတယ်။တဘာဝရဲ့အလှတရားနဲ့လူဘဝရဲ့ချစ်ချင်းမေတ္တာတရားတွေကိုလှပစွာဖွဲ့ဆိုပြီးမှဘာသာသာသနာတည်သာမိခိုအားထားစရာပါလို့ညှို့ဆိုခြင်းဟာငပိရေတို့စရာနဲ့နတ်တုတ်တာကိုရှင်ကဖော်ပြလိုက်တယ်လို့ပါပဲ။ဆရာစောကြီးရဲ့အမှုပညာကိုကိုကာကြီးမှာတော့အချိန်ချင်းပူဇော်လို့ကိုမဝနိုင်အောင်ပါပဲ။ကဲလေဒီမှာပဲမဲလန်းမာလာအကြောင်းကိုတောင်းစို့နောက်နောက်လဲအခါတင့်အခွင့်သာသလိုကိုကာကြီးရဲ့အမတ်တရားကဗျာရိအကြောင်းကိုဆက်ပြောပြပါဦးမယ်ဒီစာစုနဲ့ပတ်သက်လို့ကတော့ကိုကာကြီးခံစားရသည်များကိုခံစားမိတဲ့အတိုင်းပေါ်ပြထားခြင်းဖြစ်တဲ့အတွက်အမှားအယွင်များရှိခဲ့ပါကပြင့်မြင့်မြင့်ပဲဩဒီတငယ်သူညံမီတလောက်ပြောဆိုနေတာပါလားလို့အချစ်ဝင်ကြပါဦးလို့လွန်နာရှိရင်ဝန်တာမိပါအမှုပညာသည်အမှုပညာအတွက်သာဖြစ်သည် courage မေလန်းပါလားဘေဒာလန်းအမတ်တပန်းနီလာဘေဒာစင်တလို့ရှင်လှတယ်လေစုံကြီးစံကြီးနဲ့ဒီချောင်းရီဘေဒာလန်းမှာတန်းစီလို့လေအိုအချင်းကျူရိုးရှင်မက်ဘေဒာပြာလေလန်းကန်းကက်မယ်ပြင်စပယ်လှပွင့်ဖြူစင်ကန်းခွင်ကငယ်ကျွမ်းသူလိပ်ပြချမ်းအရန်နဲ့သူဆံရသူပြော်မှုပြေးတွေ့ခြင်းစံတဲ့တွေ့ခြင်းနဲ့စေတနာရဲ့ငယ်ချွမ်းဆွေလွမ်းဝေတီးပြီးမှုအေးချိုလာတယ်လိပ်ပြကဝီရီသေးစပယ်ကမအားဖွင့်ဖူးတဝေဝေနဲ့ဒီချောင်းရီပေတာလန်းမဲလန်းပါလားအိုအချင်းကျူရိုးရှင်မက်ပေတာပြလဲလန်းကန်းကက်ပြန်ခြင်းဟိုအကွေမာလာကိုရင်ဖိချည်ရင်စင်ပြုတ်ခင်ရဲ့အနှဲ့ပြုတ်လက်မမဲပေတာကပြုတ်မျက်နာချစ်အောင်ဘုံကိုပြုံးကြည့်ခြင်းငဲ့တဲ့ကြည့်ခြင်းနဲ့စေတနာရဲ့တနာပွဲချစ်ပွဲတီးပြီးမှုအေးချိုလှတယ်ချစ်စနိုးရဲ့နဲ့ညစ်ရိုးကအပြာချဲကိုပြိုနယ်လိုက်လီမလားပွင့်ဖူးတဝေဝေနဲ့ဒီချောင်းရေပေတာလန်းမဲလန်းပါလားအိုအချင်းကျူရိုးရှင်မက်ပေတာပြလဲလန်းကန်းကက်ပြန်ခြင်းတီတော်ကတချွင်ချွင်းကွင်းပြင်ကဖျားနေမင်းညိုချင်းတံပေါ့နိဗ္ဗာန်ကိုစိတ်ကြံကူဖူးခြင်းလျက်ပါတဲ့ဖူးခြင်းနဲ့စေတနာရဲ့နိဗ္ဗာန်နာဂီတတီးပြီးမှုအေးချိုလှတယ်ကျွစုကိုရွယ်လွယ်ပါတော့အရာပွင့်ဖူးတဝေဝေနဲ့ဒီချောင်းရီပေတာလန်းမဲ့လန်းတာပချောင်းရီကဖောင်းတောင်လီကသွေးရွက်လင်းရင်မြိုင်မြိုင်နဲ့ပန်းနိုင်ကိုပန်းခိုင်ဆိုင်အောင်အားဆိုင်ပါလေဇော်ချီ1900ခု1990